အကယ်ဒမီဆိုတာကျွန်တော်အမှုပညာရှင်တွေကအတန်းအမှတမိုးထားရတဲ့ဟိုဆွဆွလန်းလန်းတတ်မဲ့ရတဲ့ဂုံယူရတဲ့အဲဒူးကျွန်စုပေါ့ကျွန်တော်တို့နောက်မှာအကယ်ဒမီဒီအများကြီးပါတယ်ဆိုတာကျွန်တော်တို့ကကျွန်တော်ပုံမှန်မှတ်တမ်းတစ်ခုပါပဲအဲကျွန်တော်သိတော့သိတိုင်အောင်ဒါတွေကနောက်နောက်နောက်သားတွေရဲ့ပတ်စံတွေမှာပြုတ်ပြီးကြရင်ခင်မဲ့အရာတွေပါအဲကြောင့်ကျွန်တော်တို့လူဆောင်နေအနေနဲ့အကယ်ဒမီသူကျန်စုကိုဘလူဂျီမူပြောတဲ့လူအလကားပြောတာတကယ်စိတ်တွင်စိတ်ကလူကျင်ပါလေမသိစိတ်ကလူတွေနဲ့သိစိတ်ကတော့မှန်တင်ပြီးတော့မလူဂျီမူပြောမှာပေါ့လေတကယ်ရရင်တော့ယူမှာပေါ့အဲအဲ့လိုအဲ့လိုပါဒါကျွန်တော်အမှန်တရားပြောပြတာပါအဲ့တော့ကစီမူနီးလာလို့ရှိရင်ကျွန်တော်တို့ပြောတယ်ကိုရရများရဟောတော့ဟိုကိုလောကနဲ့ပတ်သက်တဲ့ကြီးမြင့်ပွဲတစ်ခုလုပ်တယ်ဆိုတော့ဟိုရတဲ့လူတွေဟိုသွားပြီးတော့အာပီရလေရောက်တယ်ကိုကူတဲ့ကလည်းအဲ့လိုဟိုမတရားတာလည်းပြောတယ်ပေါ့ဟိုကိုဒီလုတ်ကိုပြောလို့ဆိုရင်ဝါဒနာပါပါလုတ်တယ်ဆိုတော့ပြီးတော့ရေးထားပြီးတော့လုတ်တယ်ဆိုတော့ဒီလိုချင်းနဲ့ပုံစံဆိုတာတကယ်ကိုပြောရှင်တော့စိတ်တခုနဲ့တက်ဖြစ်ပါတယ်အခုလုတ်ပြတာလည်းဟိုဟိုတက်နစ်ကတက်နစ်တင်ပို့ပြီးကောင်းလာမှာညှော်လဲပါတယ်အဲဒီတက်နစ်လုံးမှာအဲဒီတက်နစ်လုံးအတွက်ထူးချွန်တဲ့သူပေါ့နော်အဲအဲ့လူရသေးတယ်အမအခုကိုကိုလူစားတာညတူကြတယ်ဒီတူကြတယ်ညမြကြတယ်အဲ့တော့သူတို့ထူးကျွန်တော့အတန်ထွက်တာပေါ့အဲ့တော့ထူးနေသူကိုရသေးခြင်းနဲ့ဘယ်နည်းစတဲ့ပဲရရနည်းနည်းစတဲ့မလို့မပေးတာတော့ဘယ်လိုမဖြစ်သေးခြင်းတာပါအဲ့တော့ဒီတနည်းလုံးမှာသူတော်နေသူပဲပြရမှာပေါ့လေညာနေတာသူဆိုင်ုံထင်းနေတော့သူတော်နေတာဟုတ်သူကလည်းပါလာဟုတ်နှစ်ဒီသုံးနှစ်ဒီကိုမေ့ထားလိုက်ပါထူးခြင်းပေးတာပြီပေါ့ဒါပါပဲအဲ့ဒါကဲဒီမိရခဲ့တာကမေဒီယာလုံးမင်းကလေးပကမသားရလာအလင်းပြောကောင်းငယ်ညမင်းသားမောဟမြင့်မြိုင်များကိုစီပြင်းတဲ့ချစ်ချင်းတိတ်ကအကယ်ဒမီ6ဆုရခဲ့ဘူးတယ်အဲသူကြတာကအဲ့အကယ်ဒမီ6ဆုတလုံးကဆက်ဆောင်စုတီပဲရတာအခုဟောမှာထူးစားမှုတခုပါတိုးတော့အကယ်ဒမီ6ဆုရခဲ့နောက်6ဆုမြောက်ရတဲ့နှစ်က2006ခုနှစ်ကရခဲ့တာ။ဟို2018လေးရောက်ပြီဆိုတော့ဆုမြရတာကို10နှစ်ကျော်လောက်ရှိပြီပေါ့လို့။ဒါဟိုပြောပြတာပါကျုံတော့။ဟိုကိုလူနုပညာရှင်လေးဆိုတာရရမရရပေါ့။ဒီကုဝါဒနာပါတဲ့အလုပ်တခုစဲမမလုပ်နေရရင်ဘုံချိန်နှံ့နေကြမှာ။အဲအဲ့ဒီကြားမှာကျူစားတဲ့အထုပ်တဲ့အရာပေါ်မှာသူကျူသူပြီးရဆိုတော့ပုံပြီးလိုချင်တာပေါ့။အဲ့ဒါပါပဲ။ကျွန်တော်အခုချိန်ပြီးအားပေးကြတဲ့ကျွန်တော်ချစ်စွာသောပြည်သူများအားလုံးကျွန်တော်ဆက်လက်ပြီးအားပေးတာကိုကြည်ညိုတင်ပါတယ်ကျွန်တော်ကလည်းအကုန်လုံးချစ်ပါတယ်ကျွန်တော်လည်းဆက်လက်ပြီးချစ်ပေးပါလို့ဒီကျွန်တော်ရဲ့ညီညီမတွေနောက်ထပ်ပေါ်လာတဲ့ညီညီမျိုးသက်တွေလည်းကျွန်တော်တို့ကအားပေးပါကျွန်တော်တို့ပဲချစ်ပေးပါလို့ပြောချင်ပါတယ်ခင်ဗျာ